ဒီနေ့ကျွန်တော်တို့ရဲ့စီးပွားရေးအတွက်ကိုစိန်ခေါ်မှုတစ်ခုကတော့လူတွေအားလုံးကိုကူညီပေးနိုင်ဖို့ပါပဲခင်မီစမတ်ဖုန်းများမှာတစ်ဆင့်လေယာဉ်မြေစိုက်ပျိုးရေးစီမံခန့်ခွဲမှုများကိုပုံမှန်ချောမွေ့စွာစီမံနိုင်ဖို့ကြိုးပမ်းနေပါတယ်မြေကြီးမှာရွှေတိအောင်ဆွမ်းဆောင်ပေးနိုင်တဲ့မိတ်ဆွေကောင်းတယောက်လည်းဖြစ်ချင်မိပါတယ်ရမ်မာ ဖုန်းလူယူထွက်ပြေးသွားသူတွေကိုတွားရောက်ဖမ်းဆီးစဉ်ရှမ်ပူပြီးဌာနထိုးခံခဲ့ရမှုကြောင့်တည်ဆုံခဲ့တဲ့မီးရထားဒူးရဲတက်ကြက်ရဲ့ဇာပနာကိုဒီကနေ့စက်တင်ဘာ29ရက်နေ့နေ့လယ်ပိုင်းကရန်ကုန်မြို့မှာရှိတဲ့ရေဝေးသုတ်တံမှာပြုလုပ်ခဲ့ပါတယ် အဲ့ဒီဇာပနာအခမ်းအနားကိုတော့မြန်မာနိုင်ငံရဲတပ်ဖွဲ့ကတာဝန်ရှိသူတချို့အပါအဝင်လူဦးရေတရားကျော်ခန့်လာရောက်ပူဆောင်ခဲ့ပါတယ်ရန်ကုန်ရထားရဲစခန်က တူရဲတက်တက်မြို့မြင့်လွင်ဟာမြန်မာနိုင်ငံရဲတပ်ဖွဲ့ကိုတထောင်960ခုနှစ်ဧပြီလ3ရက်နေ့ကစတင်ဝင်ရောက်ခဲ့ပြီး20လနှစ်ကျော်တာဝန်ထမ်းဆောင်ကကွယ်လွန်ချိန်မှာအသက်43နှစ်ရှိပြီဖြစ်တယ်လို့သိရပါတယ်။တာဝန်ထမ်းဆောင်ခြင်းနှုတ်ငမ်းတာဝန်များခြေပေါ်စွာဆောင်ရွက်ခဲ့သည့်အပြင်တရားဥပဒေစိုးမိုးရေးအတွက်စွန့်စားစွာကြိုးပမ်းဆောင်ရွက်ခဲ့သည့်အတွက်မြန်မာရဲတပ်ဖွဲ့မှ
မြန်မာနိုင်ငံရတဖွဲ့အပြည်အစင်းမပယ်ဖြတ်လိုက်သည်တင်းသည်မြန်မာနိုင်ငံရတဖွဲ့နှင့်လုံးဝသက်ဆိုင်ခြင်းမရှိတော့ပါတင်းသွားလို့ရသွားနိုင်ပါသည်တင်းကောင်းရသူပတိလာပါစေပြီးခဲ့တဲ့စက်တင်ဘာ23ရက်နေ့နေ့လယ်ပိုင်းကတကုံမြို့နယ်ဗိုလ်ချုပ်အောင်ဆန်းစီအနောက်ဘက်မှာရှိတဲ့မြည့်ရထားတန်လန်းပေါ်တံပေါင်တရားအောင်မှာအမျိုးသားတအူးထံကနေလူသုံးဦးဖုံးလူပြီးထွက်ပြေးသွားကြောင်းမိရထားရဲတပ်ဖွဲ့ထံကိုလာရောက်တိုင်တန်းတာကြောင့်သွားရောက်ဖမ်းဆီးစဉ်အဆိုပါဖုံးလူယူသွားသူသုံးဦးအနက်တအူးကဒုတိယရဲတပ်ချက်မျိုးမြင့်လွင်ကိုအယူအသွားကိုလမ်းမခန့်ရှိတဲ့တအူးကျုံနဲ့ထိုးခဲ့တာဖြစ်ပါတယ်။ဒါနဲ့ထိုးခံရတာကြောင့်ဒုရဲတပ်ချက်ရဲ့လက်ဝဲဘက်ရေအောင်မှာထိုးသွင်းတရားတစ်ချက်လက်ဝဲဘက်ဝမ်းပိုက်မှာထိုးသွင်းတရားတစ်ချက်တို့ရရှိခဲ့ပြီးစစ်ရုံကိုပို့ဆောင်စဉ်တည်ဆုံသွားခဲ့တာဖြစ်တယ်လို့သိရပါတယ်။လူသတ်မှုလူရက်မှုကျုံလူသူသုံးဦးကိုတော့ဖမ်းဆီးရမိထားပြီးတကုံမြို့မှာရဲစခန်းမှာပ133မြင်းဆောင်2019ရာဇသက်ကြီးပုံမှား300မြင်းဆောင်390လူတက်မှုလူရက်မှုတို့နဲ့အမှုဖွင့်ပြီးအေးအေးယူဆောင်ရွက်ထားတယ်လို့သိရပါတယ်။